FM ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များရှင်ကွယ်လွန်သွားပြီဖြစ်တဲ့အနုပညာရှင်ကြီးဦးသူမောင်ရဲ့အော်ဒါနဲ့စကားမဆက်ဆိုတဲ့အစီအစဉ်လေးကိုအခုတင်ဆက်ပေးတော့မှာပါဒီအစီအစဉ်ကနေဦးသူမောင်ကွယ်လွန်ငင်ကပရိသတ်ကြီးအတွက်တပတ်နဲ့တပတ်မရိုးနိုင်အောင်စီစဉ်တင်ဆက်ပေးနေတဲ့အော်ဒါနဲ့စကားမဆက်အစီအစဉ်ကိုပရိသတ်ကြီးအလွမ်းပြင်းနာဆင်နိုင်အောင်အခုပြန်လည်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်ပါတယ်ဒါကြောင့်ဦးသူမောင်ပြောတဲ့အော်ဒါနဲ့စကားမဆက်အစီအစဉ်ကအမှတ်သားစရာလေးတွေပြန်လည်နာဆင်အလွမ်းဖြေချရအောင်လားရှင်ရှင်မန္တလေးဖန်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးမယ့်အစီအစဉ်လေးကတော့စာရေးဆရာဒါရိုက်တာအဆိုတော်ရွှေရှင်တရုတ်ဆောင်အကယ်ဒမီဦးသူမောင်ကိုယ်တိုင်စကားပြောတင်ဆက်ထားတဲ့အော်ဒါနဲ့စကားမဆက်ဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။နားတော်တာစင်ခန်းစားကြကြပါအောင်ရှင်။ကဲဒီတစ်ပတ်တော့ဗျာနော်စကားမဆက်ပြီးခဲ့တဲ့ပတ်ကကျွန်တော်ကဦးချင်းနာချင်းသေးချင်းစတဲ့ဒုဘွားမှာရှောင်လွှဲလို့မရတဲ့ကိစ္စလေးတွေနော်အမှတ်တရပြောတာပေါ့နော်ပြောခဲ့တာမို့လို့ဒီပတ်တော့ပြီးသားနော်ဒီနာတော့တာဆင်ရတဲ့ FM ပီးသားမငင်းငွေအောင်ပေါ့နော်အဲဟာတာလေးတွေပြုံမဲလို့စကူရှိပါတယ်နော်အရင်လဲဟာတာလေးတွေကြားညပြောတာပေါ့လေဒီတခါတော့ဟာတာလေးတွေတော်တော်များများပြုံမဲလို့စကူပါတယ်ဗျာဒီလိုဗျအဖြစ်ကအဲပြောဖြစ်ဖို့နော်ကြုံလာတာဟာတာဆိုတာကလည်းဟိုရောက်ဒီရောက်မကောင်းဘူးဗျနော်အိန္ဒိယရရနဲ့တခုခုဥတည်မှကောင်းတာအဲ့တော့ဂီတနဲ့ပတ်သက်တဲ့ဟာတာလေးတွေပေါ့လေပြောဖို့စကူပါတယ်တခြားမဟုတ်ပါဘူးဗျတလို့ကကျွန်တော်ပြောမှုပါတယ်အူဝဲအဖေအခန်းကနေဟာတာရုပ်ရှင်ဇာတ်ကားရဲရတယ်ပေါ့နော်။သဘင်ကြီးကောင်းနေဖြူဖွေးနေအောင်လုပ်ပြီးတော့နော်အိန္ဒရာကျော်စင်အဖိုးဖြစ်နေ။အဲကျွန်တော်ရဲရတယ်ပေါ့ဟာတာဇာလန်ပေါ့နိ။ရိုက်တော့ထုံစံနိုင်ပေါ့ဗျာကားရိုက်တဲ့အခါကျွန်တော်နားကြဖြူကြဇာတ်ကားပြောကြပေါ့ကိုချင်းကိုချင်းပေါ့နော်။အဲစိုးစိုးကပြောလို့သူများအတင်းနေဟာတာလုပ်ပြောတာပေါ့ဗျာ။အဲပြောတဲ့အခါမှာကျွန်တော်ကဘာလေးပြောမိလဲဆိုတော့လူမင်းလည်းရှိတယ်အိန္ဒရာကျော်စင်လည်းရှိတယ်နောက်တခါဇာကြီးလေမေတင်ဇာဦးလည်းရှိတယ်ရန်ပိုင်ဆူနော်ရံပိုင်စုကလည်းပါနေတော့အဲ့မှာပြောကြရင်းနဲ့ကျွန်တော်ကသချင်းစူရာတွေတခါတလေမှားတဲ့အကြောင်းပေါ့နော်သချင်းစူရင်မှားသွားတတ်တဲ့အကြောင်းလေးကြီးစရာမောစရာပြောဖြစ်တယ်ဗျပြောဖြစ်တာကတခြားမဟုတ်ဘူးဗျအခုအချိန်ပြောရမှာအာမနာပေါင်းလေးခဲ့ထားပါတော့ကျွန်တော်အကိုကြီးပါပဲကိုကြီးကိုဝင်ဦးအကြောင်းလေးကျွန်တော်ကပြောဖြစ်တယ်အဲ့ဒီမှာစကားပြောကြရင်းနဲ့မင်းသားကြီးဝင်ဦးအကြောင်းရောက်သွားလို့ပါရောက်သွားရင်းနဲ့ကျွန်တော်ကပြောပြတယ်ဗျတခါတော့ကလို့အင်းအားလေးခေါ်တင်ပါမင်္ဂလာဆောင်တစ်ခုရှိရှိတော့သွားတော့ကိုဝင်းစူပါပေါ့နော်ခစ်အဲကျွန်တော်ကမင်းသားပေါ့ဆအဲကျွန်တော်လည်းအစူတချင်းစူဘူးဖိတ်တော့သွားတာပေါ့လေသွားတော့ဟိုမှာကိုဝင်းကအားလုံးလူဝိုင်းငေးရတယ်လူကိုမိမယောက်ျားတမင်လေးပြန်ကြည့်ရတယ်လူအဲဟလာအဲကျွန်တော်တို့ဝင်သွားတုံတောင်လူကတစ်ချက်ကြည့်ပြီးသွားတာဟုတ်သူဝင်လာပြီဆိုရင်ခေါင်းနေရလေကင်မရာပင်လိုက်တယ်လူတခါလေသူ့နောက်ငေးသွားတယ်လူဗျနော်နာမည်ကလည်းကြည့်အတန်းလည်းကောင်းအဲ့တော့သူကမင်္ဂလာဆောင်လာပြီးလက်ဖွဲ့တာဗျလက်ဖွဲ့တာကျင်းလာလက်ဖွဲ့လာကျွန်တော်ကပက်ဆန်ရလို့သွားစုတာပက်ဆန်စုမဲ့အဲ့ဒီခေတ်ကပက်ဆန်မရဘူးပြတိုက်ပုံအင်ကြီးစားရပါတို့အဲ့ဒါပေးတာဗျကျွန်တော်တို့အဲ့ဒါသွားစုတော့မှတ်မိသေးတဲ့ဇွန်မင်းလေးလည်းပါတယ်ဗျအဲ့ဒါတဝိုင်းထိုင်ကြတာပေါ့ဗျအဲကျွန်တော်မင်းသားကြီးကလည်းထွက်ထွက်စုတာပေါ့ကိုမင်းမင်းသားကြီးကတချင်းစုလောပါအရန်ကြီးတာဗျကိုဝင်းကအဲစုလဲစုရောသူစုလဲပြီးလဲပြီးရောသူတို့သားနဲ့သူတို့သမီးကထွက်လာပြီးတော့ထပ်စုပါအောင်ဆိုသူတို့သားသူတို့သမီးကလည်းအာမနာဘူးသူကလည်းတက်စုတာပဲနောက်တစ်ပုတ်အဲစုတော့ဆိုပြီးတော့မင်္ဂလာဆောင်လည်းပြီးပြီပေါ့လေပြီးပြီဆိုပြီးတာကလှုပ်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 ပေါ့လေထပြန်ကန်နီးမှာသူတို့သားရဲ့မိဘတွေကအဲသူတို့သားလားသူတို့သမီးလားပေါ့လေထပါတော့အဲ့ဒါလာပြီးတောင်းပန်တယ်အဲမင်းသားရဲ့တဲ့နောက်ဆုံးတစ်ပုတ်အနေနဲ့နော်တချင်းလေးတစ်ပုတ်ချီးမြှင့်ပေးပါတဲ့ဆိုပြီးတော့သူကမိုက်ကရိုဖုန်းကနေပြောလိုက်တာကပြောလိုက်တော့အဲကိုဝင်းကလည်းဒါဆိုလေဆူပြီးပါမယ်ပေါ့ဆိုပြီးတာကလည်းပြန်ထိုင်နေပြဝင်းဦးဆိုတော့မင်္ဂလာဆောင်ဆိုတာနော်စားပြီးထပြန်ညတာဘယ်သူမှဂိူးဆိုင်တာမဟုတ်ဘူးအဲဒီကြားတဲ့စာနေတော့နေရင်လေဒီအဆူတော်ဆူနေတာတိတ်နားထောင်တာမဟုတ်ဘူးဗျအဲသူတို့သားသူတို့သမီးထွက်လာပြင်လေအဲ့ဒါအဲအဲ့ဒီဇုံတွဲကြည်တာဗျအဆူတော်တိတ်ကယူဆိုင်တာမဟုတ်ဘူးအဲ့ဒီမယ်ကိုဝင်းဦးကြတော့ဒါကတီချာပြောရတော့မှာဟိုသူကြတော့အားလုံးကအာယုံဆိုင်တော့မင်္ဂလာဆောင်ရှင်ရဲ့မိပါကလည်းမိုက်ကရိုဖုန်းကနေပြောလိုက်တော့ကဲဆူပြပါမယ်ပေါ့ဆူပြတော့မင်းသားကြီးကဘာလုပ်လဲဆိုတော့ရုတ်တရက်ဆူရတာဟုတ်အဲ့တော့စန်းနီးယားကကိုတင်ဝင်လိုက်လားမသိဘူးဗျအဲ့တော့သူကကြည်ညာတယ်ကျွန်တော်တဲ့တယောက်တည်းမဆူပါဘူးတဲ့မှာမိချူလည်းရှိတယ်မိချူခေါ်ဆိုကမိချူလာစမ်းတယ်မိချူဆိုတာသူ့တပည့်ပေါ့နော်ချူပြုံးပေါ့ဒီနေ့အကယ်ဒမီချူပြုံးပေါ့အ
လမ်းခေါ်ပြီးစုံတွဲဆူပါမယ်ဆိုတော့ပိဋကသဘောရကြလက်ခုတ်တီးတာပေါ့ဗျာအဲမင်္ဂလာဆောင်ဆိုတာတီးတဲ့အတိုင်းပဲလीเนาะအဲဩဘာစားဖတ်တယ်လူကအမင်္ဂလာလက်ခုတ်ဩဘာချင်းမြညာပါခင်ဗျာဆိုမှတီးကြတာကိုအဲမင်္ဂလာဆောင်မှာတခြားအဆူတော်တွေလက်ခုတ်တီးုံထုံးတာမရှိဘူးလေအဲသူကြီးညာလိုက်မှအဲလက်ခုတ်တီးကြတော့နားထောင်တာပေါ့အဲ့မှာသူကကိုတင်ဝင်းလိုင်ကိုလှမ်းမြစ်စာပြစ်တယ်ဒူမြင်ချစ်ချင်ပွဲပေါ့เนาะအဲလူကျွန်တော်လည်းကောင်းစင်မိနေလူမြင်ချစ်ချင်ပွဲယူပါယုံချောလာအဲ့ဒါဆိုမယ်သူကမြစ်စာပြစ်လဲတော့ကိုတင်ဝင်းလိုင်ကလည်း ready ပေါ့အဲ့ဒီမှာမင်းသားနဲ့မင်းသမီးရှိလေရောက်ကောအောက်ကတောလိုက်တာအတောကရှေးကျွန်တော်တို့ခေဟောင်းတီးတွေဆိုတာအတောတွေတူတတ်တယ်အဲအတောကတူတော့ကိုတင်ဝင်းလိုင်ကလည်းကိုတင်ဝင်းလိုင်မထင်တာပဲလေမှန်ရင်လည်း sorry ပေါ့နော်အကိုကြီးအဲ့တော့အတောလေးတီးလိုက်ပြီးတော့သူကဘာသွားတီးလိုက်လဲဆိုတော့အုံမာဒါနီအစင်းရဲ့အဲ့ဒါသွားတီးချတယ်သူတော့ကိုဝင်းဦးကဘလူဖြစ်သွားတယ်ဆိုမင်းသားကြီးက तू ကလူမြင်ချစ်ချင်ပွဲစူမအိုးအတောလဲစုံတော့ तू ကဖြတ်စုဝင်ချရတာလူမြင်ရင်ဆိုဝင်ချရတာဟိုကအုံမာဒန်ကြီးလဲဆူလိုက်ကောတခါတည်းမင်းသားကြီးကလှင်တော့လှင်နေပြတော်တော်လှင်နေနားပါတဲ့လူကြီးပြဘလူဆူချလိုက်လဲဆိုတော့လူမြင်ဒန်ဒီစင်ရဲ့ဆိုလူမြင်ဒန်ဒီဖြစ်သွားတယ်အဲ့ဒါလေးကျွန်တော်ကအဒီကိုချင်းကိုချင်းပေါ့ဒါကတော့ပေးသနီနဲ့တော့ဟာတာဖြစ်ချင်မှဖြစ်မှာပေါ့လေအဲကျွန်တော်ကလေကိုချင်းကိုချင်းမင်းသားမင်းသမီးတွေကြားတယ်ဒီဟာလေးပြောတော့ရည်စရာဖြစ်သွားတာပေါ့ဗျာအဲ့ဒီမင်းတစကန်းထတာကဘလူလဲဆိုတော့ဒီနေ့ဇပ်ပူကောင်းပေါ့နော်ပေးသေးစရာလေးလုပ်တယ်ဒီကောင်ကတော်တော်နောက်တယ်ကောင်ခေါင်းမောင်းနဲ့ရင်ပုံးအင်ကြီးနဲ့ပေးသေးလုပ်နေကျွန်တော်သူ့မျက်နှာမကြည့်ရဘူးမင်္ဂလာဆောင်မှာရံပိုင်စုဒီစူကြမယ်ပြောကြမယ်ကြတော့လဲအမဟာတာတွေပြောသေးဦးဆောင်မှာကြတော့လဲအဲ့ဒါဇပ်ပူကောင်းလုပ်အဲပြီးတော့မှမင်္ဂလာဆင်းမြင့်မော်ရောက်တော့လဲခေါင်းမောင်းစာလေးနဲ့အဲသူ့လဲကျွန်တော်တို့ကမကြည့်ရဲသူကလဲကျွန်တော်တို့မကြည့်ရဲရည်ရင်လို့နော်အဲ့ဒီရံပိုင်စုကဆက်ပြောတယ်ကျွန်တော်တည်းလဲငယ်တယ်သို့တော်အသက်ငယ်ပြီမလို့သူကဂီတဝါရင်ကျွန်တော်ဂီတလောကမရောက်ခင်တည်းကသူဒီလိုပဲစီးဝါကင်ပြီးတော့ရှောက်လိုက်နေတာအဆူလိုအရန်ဖြစ်ချင်တဲ့ကောင်ဖြစ်လဲဖြစ်တာပေါ့လေဟိုရမိုင်စုဆိုတာဒီနေ့နာမည်ကြီးပေါ့နော်အဲ့တော့သူ့မှာအတွေ့အကြုံတွေကကျွန်တော်တည်းပုံများတယ်ဂီတနဲ့ပတ်သက်လို့အဲ့ဒါနဲ့ကျွန်တော်ကအဲ့ဒါလဲပြောပြအောင်ကိုအေးတဲ့ရည်စရာပြောအောင်မင်းတဲ့ဆိုပြီး तू ကဘာပြောပြလဲဆိုတော့ तू ကြုံရတဲ့အတွေ့အကြုံတွေပေါ့အဲ့ဒီတော့ကျွန်တော်ကပြဇာကတာဗျာဟိုနေ့မှာပြည်တော်စုပြည်သာကပွဲဆိုတာလွန်ခဲ့တဲ့နှစ်ပေါင်း30နီးနီးရပေါ့နော်အဲ့ဒီတော့ပြဇာကတော့ရမိုင်စုကအနေကျွန်တော်တို့ဘူလေးတင့်အောင်ကိုလေးပေါ့နော်ဆရာဘူလေးတင်အောင်နဲ့ဆရာဂီတလူလင်မောင်ကိုကိုဒေဒီပေါ့နော်အဲသူတို့ညီကိုကလည်းပြဇက်ကပုံမှန်ကိုဗမာပြည်မှာပြဇက်လုပ်ပြီးဆိုတာနဲ့သူတို့နှစ်ယောက်ကမပါလို့မပြီးဘူးထိတ်တန့်အဲ့တော့ပြဇက်လုပ်တော့ထုံးစံပေါ့နော်ပြဇက်ကြီးညာတော့ပြည်တော်စုပရိသာကပွဲကြီးမှာနော်အဲ့ဒီမှာပြဇက်ကရံပိုင်စိုးကစာရွက်ဖတ်ပြီးကြီးညာပေးရတယ်အဲ့တော့ပြဇက်မထွက်ခင်မှာအဲဒီနေ့ညကပြဖြုတ်ပြီးမြင်ပြဇက်ကတော့ချီွေခေါ်ရပြဇက်ဖြစ်ပါတယ်ခင်ဗျအဲဒီပြဇက်ဟာလွန်ခဲ့တဲ့နှစ်ပေါင်းဘလောက်ကအတန်တိတ်ခေတ်ကနော်ခင်မောင်မြင့်ជីជីသေးတို့ ਨੇ ကခဲ့တာပါဗောမေချစ်တို့ ਨੇ ကခဲ့တာပါဗောအဲ့တော့ဒီအခုဒီပြဿနာမှာတော့ဒီနေ့စူပါထွန်းထွန်းဝင်း ਨੇ စူပါမင်းသမီးနွွံ့ွံ့မှုတို့ ਨੇ ကကြပါမယ်ဗောအဲ့တော့ထွန်းထွန်းဝင်းနွွံ့ွံ့မှုခစ်ကိုကကြပါမယ်ဗောဘာညာပေါ်လေးအဲ့ဒါဒါရိုက်တာဘူလေးတင်အောင်ဖြစ်ပါတယ်ဗောဒီဂီတာကတော့မောင်ကူကူပါဗောဂီတာလူနေဘာညာကြီးညာတာပေါ့လေအဲ့တော့တရက်နှစ်ရက်သုံးရက်လောက်ကြတော့ဘူလေးတင်အောင် ਨੇ မောင်ကူကူပေါ့နော်ကျွန်တော်ရဲ့ဇာတ်ကြီးတွေပေါ့နော်အဲသူတို့နှစ်ယောက်ကဘာစိတ်ကူးပေါက်တယ်မသိဘူးပြဇာထွက်ခံနေမှာဘာလုပ်တယ်လဲဆိုဒီနေ့ဖြစ်กว่าတဲ့ရံပိုင်ဆူဒီတိုင်းအောက်ကနေပြီးတော့မိုက်ခရိုဖုန်းနဲ့ပြဇာရဲ့အကြောင်းအရာပါဝင်သူများအောင်မပြောနေတော့กว่าတဲ့သူတို့တယောက်ကဟဲ့ဒါဖြစ်ဘာလုပ်မလို့ဆိုဒီလိုလုပ်กว่าတဲ့ရံပိုင်ဆူမင်းအင်းကြီးတိုက်ပုံကောက်ဝတ်တဲ့မြင်မြန်ခေါင်းဖီးပေါက်တာလေးတူလိုက်တယ်မင်းကိုယ်တိုင်ထွက်ပြီးသချင်းဆူဦးတယ်ဟာဒီကောင်ကငကူရဲမှာအလွန်ကြောက်တတ်တယ်ကောင်ဆရာသမားသိယူသေးတာကျွန်တော်နဲ့စကားပြောတော့ညီအကူလူဖြစ်နေဒီနေ့အထိလက်ဦးချီတော့ရံပိုင်ဆူကအဲ့တော့သူဆရာကြီးနှစ်ယောက်ပူကြောက်တာပေါ့သူတို့ဘာစင်းဆိုမှာရုပ်ွားတဲ့စာရွက်တယ်အဲ့စာရွက်အတိုင်းကြည့်ပြီးတော့ဆိုဦးတယ်သူတော့ copy အကြောင်းကိုအရင်ကျွန်တော်ပြောလုံးကပြောရင်နော်ရှည်တုံးကတခြင်းနေကိုဒီနေ့ခက်အသံထည့်ပြီးတော့ copy လုပ်ကြရတယ်ပေါ့ဆိုပါစို့ကျွန်တော်ကိုယ်တိုင်ဆိုခဲ့ရတာလေဘင်ဂျူညီတန်းချူချူအသေးချဆွေးသွားရင်ညီတန်းတကူအဲ့ဒါကစင်ကြီးကလုံးကြီးစိန်ချဲညီညီလင်းစင်စာနာထောင်းလို့ဆိုပါမိဒါပေါ့ဗျာဒါကတော့ကျွန်တော်တို့ကရုပ်ရှင်နောက်ခံလေးအခုကပြဿနာလက်တန်းတက်ဆိုရမှာဟုတ်ကိုမဆူတော့ရံပိုင်ဆူကချွေးပြန်ပြီပြန်တော့ကိုကျွန်တော်တို့ကဒက်ဒီကိုခေါ်တာကိုကိုကိုပဲခေါ်တာပေါ့လေပြဆုအဲဂီတလူလင်းကိုကိုကိုကကျွန်တော်တခြင်းလည်းမချသည်ဟိုထွက်လဲထွက်တော့မင်းပြဆက်ကဘလိုလိုအောင်သွားကွာတယ်သွားကွာတယ်ဆူသာဆူကွာတယ်ငါတီးလိုက်ရင်မင်းလိုက်ဆူရင်အလိုလိုဝင်သွားလိမ့်မယ်သူကများလဲကြောက်ကြောက်ပေးတတ်ကနဲတာမူပြည်တော်ပရိသာကပွဲဆိုတာကကျွန်တော်တို့နိုင်ငံမှာအကြီးအကျယ်ဆုံးပွဲကြီးဗျာအဲ့ဒီအချိန်ကအဲ့ဒီမှာရံပိုင်ဆူလေးကပေးတတ်ရှိလဲတိတ်မထွက်ဘူးသေးဘူးကြောက်ကလည်းကြောက်တချင်းကလည်းမရဇာရွေလေးကင်ပြီးတော့သူတဲ့သွားရင်လိုက်ကလည်းဖွင့်လဲဖွင့်ရောအောက်ကဂီတလူလင်းကတီးလိုက်တယ်သူကဝင်းဆူလိုက်တာမှာအစဉ်ပြေသွားပါလေတဲ့ကျွန်တော်ဆိုပြပါမယ်နော်ဆိုပြပါချင်းရွေးခေါ်ရ
ပြာဇာဒါရိုက်တာကဘူကလေးတင်အောင်ထွန်ထွန်ဝင်းနဲ့နှွင်နှဲမှုလိုပါချီ၍ခေါ်ရပြာဇာဒါရိုက်တာကဘူကလေးတင်အောင်ထွန်ထွန်ဝင်းနဲ့နှွင်နှဲမှုလိုပါဟိုအင်းတော်ကတော့မြို့ချင်းမေးချင်းတယုတ်ဆောင်လူရွှင်တော်များကဗလာတာဆံမတူတော့တာအာပညာကြီးကိုစူထဲ့တာဝင်သွားရောဒီလူရှိသူရှိထွက်ဆူရတာနော်အဲဒီကောင်ချွေးတွေပြန်နေရနေပြီးတော့အောက်ဆင်းလာတော့ဆရာပူလေးတင်အောင်နဲ့မောင်ကူကမင်းသိကောင်းတာပဲကွာသိတော်တာပဲကွာတဲ့အောက်ကရီလေးရီရတယ်ကွာတဲ့မင်းအိုကေပဲသူခမစဉ်းစားရင်ကပါဘယ်လိုလုပ်ပြီးတော့ဒီအတန်နေရပါလိမ့်ပေါ့ယုတ်တည်းကြီးပေါ့အဲ့တော့မှပြန်စဉ်းစားတော့ပေါ်လာတာဗျာဒီနေ့မင်္ဂလာဆောင်နေမှာစူစူနေတဲ့မင်္ဂလာ12ပါးကိုဒါဟုအောက်ကတီးတာချီးပြီးခေါ်ရပြာဇာတရိုက်တာကဘူလေးတင်အောင်ဆိုတာ38ဖြာမင်္ဂလာအရင်ထားခဲ့ပြီတကယ်မမေ့ရပါနဲ့ဒီဒါဟုပြန်လာဟူဗျအဲ့တော့နောက်ပိုင်းကျတော့အတန်ကြီးကဝဲကုန်တာပေါ့ဗျာတကယ်မမေ့ရပါနဲ့ဒီဟိုရှိခါကအဲ့ကျတော့အဲဟိုအရင်တော့ကတော့မေ့ချစ်မိချစ်ခင်မောင်မြင်းတော်တာပလာတာရိုက်တာလေးအဝဲတွေဖြစ်ကုန်တာပေါ့ဗျာအဲ့ဒါလေးကိုသူကပြန်ပြီးဒီစရာမောစရာအဖြစ်ပြောပြတယ်ပြောပြတော့ဒီလိုပဲပေါ့လေဖြစ်တတ်တာတွေအများကြီးရှိပါတယ်တခါတော့ကကြတော့ကျွန်တော်လည်းပါတယ်ဗျအဲ့ဒါလေးကျွန်တော်ပြောပြပါတယ်အဲ့ဒါလေးမင်္ဂလာဆောင်ပဲဗျအဲ့ကိုဝင်းဦးလည်းပါတယ်ဗျဒါမှတ်မိသေးတယ်အဲ့ကိုဝင်းဦးဆိုတာလေးရည်ကျင်လို့ဟိုစပွဲအောက်ကိုဝင်ပြီးတော့ခေါင်းကြီးငုံပြီးရည်တော့တာဘယ်လိုဖြစ်သလဲဆိုတော့အနင်းကအခါတော်ထုတ်တာကဩဘာသာဖတ်တာကနိုင်ငံကျော်စာရေးဆရာစိန်လွင်လေးအဲ့ဒီခေတ်ကနော်တကယ့်ကိုကောင်းမောင်းတဲ့တောင်ရှိနဲ့တေးချာဖတ်တာအဲစိန်လွင်လေးနော်အခါတော်ပြီးမှာကကျွန်တော်တို့အလင်္ကာကျော်စွာစောင်းဥပဒ်တန်းအဲပြီးမဲ့အမျိုးသမီးကဒီနေ့တော့နည်းနည်းအသက်ကြီးသွားပြီပေါ့လေဂီတကတိကလို့တော့နာမည်ပေးရတယ်သင်းသင်းမြတ်အဲ့ဒီခေတ်ကသူနဲ့ခေတ်ပြိုင်တင်တင်များလို့ဘာလို့ညာလို့တဲ့သာတာပေါ့ဗျာသချင်းကြီးမှာဆိုဘယင်သချင်းကြီးသီးဟုတ်ဖို့လို့ဘာလို့မှာဆိုလဲချန်ပီယံပေါ့ဗျာအခါတော့သချင်းဆိုတာကလေကျွန်တော်တို့သာနားဆွဲနေတာတကယ်ကသချင်းကြီးတွေကအပိုက်ကိုအဲ့ဒါမှသူကဘလို့ဖြစ်တယ်ဆိုတော့ဘဘဥပဒန်ကကျွန်တော်လဲဂျုံမှုတယ်သူကကွန့်တက်တယ်သူစောင်းတယ်ကွန့်တက်တယ်အဲသူ့ရဲ့ခါးကြားထဲမှာမိုက်ကရိုဖုန်းလေးထိုးပြီးသူကစောင်းတန်ထွက်အောင်အတူတင်မလေးချိတ်ထိုင်ပြရဆူတော့ကျွန်တော်လည်းဆူဥပါတယ်အဲ့ဒါမှမတ်တရပြီးတော့ဆူရတာဟုသူကတော့ဟာသေးတယ်ကတော့ပြီးမှဆူတာပေးတာကလည်းညွန့်နေအောင်သူ့ကိုယူဆိုင်တာအလင်းကားကြိုးစွာဆရာကြီးကိုအဲ့ဒီမှာဘာဖြစ်တယ်လဲဆိုတော့ तू ကသူ့တပည့်ဟုဗျဆရာကြီးကလေပြောလို့ပြောတာမဟုတ်ဘူးဘဘဥပဒန် तू တပည့်တွေအများကြီးအကူလှထွတ်တို့ကိုချစ်ဆွေတို့စသဖြင့်ပေါ့နော်နာမည်ကြီးအဆူတော်တွေဒီဆရာတွေအကုန်လုံးကတပည့်တွေများတယ်နော် तू ကခေါ်ရင်နာမည်ယူခေါ်တာမဟုတ်ဘူးအဲ့တော့ तू ကသူတပည့်ဆီယမာကြီးတော်တင်းတင်းမြတ်ကိုလေသူကဟဲ့ကောင်မလောင်းဒီအခါတော်မထုတ်ခင်မှာကျွန်တော်တို့နားနေမယ်သချင်းတိုက်တာသချင်းတိုက်တော့အဲအစပါလဲနင်သိလားအော်ဘဘရဲ့လက်ဦးလေးကြီးသိတာပေါ့အောင်စီအတူငွေခရုငယ်သင်္ခါဒါပေါ့ဘဘရဲ့အေးဟုတ်ပြီအဲ့ဒါတော့မှန်သွားပြီအဲအခါတော်နင်ဘလို့ဝင်တယ်လေအခါတော်ကြရင်အော်ဘဘရဲ့တန်တန်တန်အခါတော်ဒါပေါ့ဘဘရဲ့အေးဟုတ်ဒါပေမဲ့ငါအဲ့ဒီတန်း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 မလုပ်ဘူးငါတခြားတီးလုံးတစ်ခုတီးမယ်ပြီးရင်ငါအသံပြလိုက်မယ်ဘရဆိုပြီးစောင်းခတ်လိုက်မယ်အဲ့ဒီမှာနင်အခါတော်ဝင်တော့ဟုတ်ကဲ့ပါပါအေးနင်းနင်းနင်းကောင်းမနင်းငါချပေးမယ်နဲ့လို့ဆိုပြီးတော့တူးတူးပေါ့ဗျာကျွန်တော်တို့စာဝိုင်းတောက်ဝိုင်းမှာလည်းတစ်ပါးချင်းချင်းအောင်စီတူးဟာညာလည်းပြီးရောအဲ့တန်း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 နေရာလည်းရောပေါ့တခုခုတီးပြီးဘရဆိုတော့ငါလည်း queen ကိုဗျာတချင်းကြီး queen ကိုအခါတော်ဆိုဝင်ချโอเคပြီးနေရောစားတောက်နေဟေးကောင်းမလားမိမဆိုလို့ထလုံစမ်းတစ်ခါထတိုက်ပြန်နှစ်ခါသုံးခါလောက်တိုက်တိုက်တော့ဟိုကလည်း easy ပေါ့ဗျာတချင်းကြီးဘယင်မဆိုတော့ easy ပေါ့ရပါတယ်ပပရေပေါ့အေးမလုံနဲ့တော့ကြာမှားရင်မကောင်းဘူးပြောပြီးတော့မှဆရာစိန်လွင်လေးရနေပြီးတော့သူတို့သားသူတို့သမီးဟလာကြွားရောက်ချင်းတမ်းပါပြီနော်အဲ့တော့အခါတော်ဆိုတဲ့တီးကိုအလင်္ကာကျော်စွာကြီးစောင်းဥပတ်တန်းနဲ့ဂီတကတိကဒေါ်တင်းတင်းမြတ်တို့ကနေပြီးကျူးရင်တော့မူပါရောခမပူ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 ပါညာခယူသိနေပါလိမ့်မဟုတ်ဘူးခဲ့စာလဲစာတော့ထုံးတဲ့အတိုင်းဖုံလေးပေါ်မှာဘဘကတင်လင်းချီထန်လိုက်တယ်ဒေါ်တင်းတင်းမြတ်ကမတ်တက်ကလေးရက်လိုက်တယ်အဲ့ဒီအချိန်မှာအဲကောင်မအတန်ထွက်လာတူတူလေးခါတော့နော်အခါတော့ထတ်တရီပြီးတော့လူဆိုတာကခဏခဏတရီပြီးအဆွေကြီးတတ်တာဟူဗျာနော်ဘယ်လိုဖြစ်သွားတယ်လဲဒွန်းန်အောင်စီအတူအဲ့ဒါဆူရမှာ။အိုးအခါတော်သတိပြီးလိုက်တော့ဒူနန်
အခါရောဆိုပြီးတော့ဟိုအောင်စီတူအလိုက်အတိုင်းကိုအခါတော့ပေးတာကိုစူချလိုက်ကောဗျာဆီယမ်မဆီယမ်မလည်းတော်တော်ကျွမ်းတာဗျာအဲ့ဒီအလိုက်ဝင်းအောင်စူနိုင်နေဗျာဇာသားပြောင်းမြန်တယ်အဲစူချလိုက်ပြီးတော့မှထုံးစံတိုင်းအဲပရိုဂရမ်လို့ပရက်လဲလို့ရောအခါတော့ပြန်ဝင်တော့အခါတော့လေးကောက်ဖြစ်သွားတာပေါ့ဗျာဒါပေမဲ့မြန်နေကြီးမင်္ဂလာဆောင်ဆိုပေမဲ့လို့ပေးတာကလည်းမသိလိုက်ပါဘူးအချိန်ဝါလေးကလည်းကြီးတာဟုတ်ဗျာဆောင်းဥပတန်းနဲ့ဟလာဂီတာဂရိကာတော့တင်းတင်းမြတ်ဆိုတော့အချိန်ဝါကြီးတော့ဒီလိုပဲနားထောင်ရင်းနဲ့ပဲကောင်းတာပဲပေါ့ပြီးသွားတာပေါ့ပြဿနာကဘာဖြစ်တယ်လဲဆိုတော့စိုးစိုးကပြောတယ်ဆရာဥပတန်းထုံးစံ तू စောင်းတန်ထွက်အောင် तू ကခါးကြားထဲမှာမိုက်ခရိုဖုန်းလေးကိုစောင်းနေကပ်ပြီးထည့်တာအဲ့တော့ဆရာမတော်တင်းတင်းမြတ်ကနေပြီးတော့အခါတော့ရောင်ပြီးတော့ဆူလိုက်မိတာဟုတ်သူစိတ်ထဲဒေါသဖြစ်သွားတာဘေးသက်ဂျီနတ်တာမဂျီနတ်တာတပိုင်းသူမှားရကောင်းလားသူတပည့်ဟုတ်သူဆဲတော့တာအဲ့ဒီမှာထုံးစံတိုင်းဖရုတ်တာဝါစာတွေနဲ့ဗာဂတိကခေါင်းငုံပြီးတော့ဗာဂတိကဆဲထဲတာမှာခေါင်းငုံဆဲတော့သူဗိုက်ထဲကမိုက်ခရိုဖုန်းကအတန်းကအဲ့ဒီတော့မှာဒါလိုက်အင်းရလေးတခါလုံးပြန်လွင့်ပြီးတကယ်ကိုရေစရာမောစရာကြီးဖြစ်ကုန်ရတာဟုတ်เนาะဒါမျိုးလေးဖြစ်တတ်တာလေဒီနေ့တော့ပေါ့ပေါ့ပါပါပေါ့နော်အဲ့ဒါကျွန်တော်ကပြောပြတော့တခါရန်ပိုင်းစုကတခါပြန်ပြောပြန်ရောကျွန်တော်အားလုံးရှိမှပြောတာပေါ့လေအဲ့ဒီမင်းသားမင်းသမီးရှေ့အဲတခါတော့ကလေတဲ့သူဂျုံမှုတယ်တဲ့မန္တလေးကဖုန်ကြီးပြန်ဖုန်ကြီးပြန်အကြီးအကျယ်လုတာအဲ့ဒီခေတ်ကအဲ့ဒီဖုန်ကြီးပြန်ကလေနာမည်ကြီးဖုန်ကြီးနော်တကူကြီးဖုန်ကြီးဖုန်ကြီးပြန်ဆိုတော့အဲတခါတကမနေရောအကြီးအကျယ်လုကြတာပေါ့လေလောင်တိုက်တေးပါရင်းနေသေးချာချာလုပြီးတော့မှဖုန်ကြီးပြန်ဆိုတော့ထုံးစံအတိုင်းအေးရင်ကျူးတာဖုန်ကြီးရဲ့မွေရပါညာမေရောပါညာစသဖြင့်ပေါ်လေသူရဲ့သီလသိက္ခာသမာဓိပညာစတာတွေကိုချီးကျူးပြီးတော့တခြင်းလှုပ်ပြီးတော့အလွန်းနဲ့ဆိုရရိုးရိုးကျွန်တော်တို့အလွန်းတခြင်းဆိုသလိုဆိုလို့မရဘူး तू ကအိုက်တင်နဲ့ဆိုရတာမင်းသမီးလိုဝတ်ပြီးတော့ခရောင်နဲ့နော်ထိုင်မသိမ်းနဲ့ဝတ်ပြီးတော့မှဆိုတဲ့အခါကျတော့တကယ်မျက်ရည်ထွက်တကယ်ရှိုက်ငုံပြီးတော့မှဆိုရတာဆိုတော့ဒီတယောက်တော့ကျွန်တော်နာမည်မထည့်တော့ပါဘူးခုဒီလေလုတ်ကင်စားတောက်နေတာဆိုတော့သူ့အတွက်ငဲ့လို့ပါအဲရန်ကုန်မှာဒီနေ့ရီသက်နော်ဆောင်းတီဗီသချင်းဆိုတာနာမည်ကြီးတယ်လို့ပဲမန္တလေးကအဆိုတော်နာမည်ကြီးတယောက်ဆောင်းလေကိုယ်တိုင်တီးတဲ့အမျိုးသမီးကိုငှားတယ်ငှားတာကအေးရင်ကျူးဖို့ငှားတာမဟုတ်ဘူးသူကအလွန်တော့အလွန်ပေါ့လေဘုန်းကြီးနဲ့ပတ်သက်တဲ့အလွန်ကြီးမြန်မာသားနေပေါ့လေအကမတော်မြို့မာလို့ဘာလို့လဲပါတာပေါ့ဗျာအခုဒီနေ့အကယ်ဒမီစိန်မွတ်တာလို့လဲပါမှာပေါ့ဗျာဘုန်းကြီးပြန်အကြည့်အကျေကြီးကိုမြန်နေကြီးဘုန်းကြီးပြန်ဆိုတော့သူတို့ငှားတာကအေးရင်ကျူးဖို့ငှားတာကအဲ့ဒီမန္တလေးမှာပဲအလွန်နာမည်ကြီးတဲ့အငိမ့်မင်းသမီးတယောက်ကိုငားတယ်။ဟောအငိမ့်မင်းသမီးဆိုတော့အဆူကလည်းရရမယ်၊ရုပ်ရည်ကလည်းရှိရမယ်၊ဆူရင်းနဲ့လည်းငူနိုင်ရမယ်၊မျက်ရည်လည်းတကယ်ကြရမှာကို။အဲ့တော့ငားထားတော့ပြီးပြီပေါ့လေ။အဲ့ကျွန်တော်တို့စောင်းစရာမကြီးနဲ့အဆူကလည်းအေးစေးပေါ့လေ။ကိုဖြိုးရည်စရာရှိတာဖြိုးပြီးနော်လွန်စရာရှိတာလွန်လုံနေကြတာ။အေးရင်ကျူးဖို့အချိန်ကတ်တော့အဲ့ဒီမန်နေဂျာဖုန်းကြီးပေါ့ဗျာတိုက်အုပ်က။လာပဲဟဲ့လောက်ကြပါအောင်ဟေး။နော်အေးရင်ကျူးဖို့အချိန်ကြပြီ။သူငားထားတဲ့အငိမ့်မင်းသမီးပေါ်မလာသေးဘူး။အပလူဖြစ်တာတော့အခုပဲဦးအတက်ပေါက်လို့စေယုံတင်လိုက်ရတယ်အဲ့ဒါဘယ်နဲ့လုပ်ကြမလို့အာအေးရင်ကျူမှလည်းအချိန်နဲ့အခါနဲ့ကျူပါမှာဘယ်နဲ့လုပ်ကြမလို့ကဲမတတ်နိုင်ဘူးပေါ့အခုဒီတည်းရှိတာတော့မြန်မာသားနဲ့စောင်းလေကောင်းကောင်းတီးနိုင်မြန်မာသားနဲ့ဘက်ဆုံဆူနိုင်တဲ့အဲ့ဒီအဆူတော်ပဲကဲညီပဲအေးရင်ကျူပြပါဆိုတော့ဟာအေးရင်ကျူတာတော့တပြည့်တော်လဲအဆင်ပြေပါတယ်ပေါ့နော်အငူအချိုက်ကလေးနဲ့ကျူလို့ရပါတယ်ပေါ့နော်အဝတ်အစားလဲကောက်လဲယူမယ်ပေါ့ခက်တာကရှင်ဖျားလို့ရေးထားတယ်ဖုန်ကြီးရဲ့ထေရုပတ်တိနဲ့ပြန်လုံလုံမူကုန်အလွန်ဘွဲ့ကြတော့အသံဘလူထဲ့မရောနော်အဲ့ဒီအသံတေးသံဘခုနပြောလို့တေးသွားပေါ့နော်တန်စင်မရှိဘူးဘယ်နဲ့လုံရောဆိုတော့ကဲခေါင်းကြီးဆိုင်ရပေါ့နော်အဲ့ဒီမှာရန်ပိုင်ဆူးလေးကအဲ့ဒီမှာအဲ့ဒီတော့လည်းတောက်တဲ့နဲ့ပါတယ်ဒီကောင်နာမည်ရင်းကတာတူးလေးအဲတာတူးလေးကလည်းပါတယ်ပါတော့ကဲဘယ်နဲ့လုံကြမလို့အလုံးခေါင်းကြီးဆိုင်ပြီးတိုင်မင်းတဲ့အခါကျတော့ကဲမတတ်နိုင်ဘူးဒီစာသားကူပဲနော်အသံလက်ရှိရှိတဲ့အသံနာမည်ကျော်တချင်းတပုတ်အသံနဲ့ဇာသားထဲ့မယ်ပေါ့အဲထဲ့မယ်ဆိုတော့ဟုတ်ပြီထဲ့တာတော့ဟုတ်ပြီဇာသားနင်းနေပါပါပြောင်းရမယ်ပြောင်းတာပေါ့နော်ပြောင်းတာပေါ့ဇာသားလေးနင်းနေပါပါပြင်ပြီးရင်လက်ရှိခစ်ပေါ့နော်အလွန်တချင်းတပုတ်ကိုထဲ့မယ်ဆိုတော့အဲ့ဒီအချိန်ကတနိုင်ငံလုံးနော်ကက်ဆက်ဒီပါလေးမပေါ်သေးဘူးတပြခစ်ဟုံးဟုံးတောက်တနိုင်ငံလုံးဘသူမှမနေနိုင်အောင်လိုက်ဆူရလောက်အောင်လွန်းနေအလွန်တချင်းကမိကွက်ကိုရှာတန်ရချစ်ဆွေလက်ရအဲ့ဒီအဆူရှင်ကလည်းအဲ့ဒီအချိန်ကသူယောက်ျားနဲ့အစင်မပြေဖြစ်ပြီးကိုယ်နေတော့ပူလွန်းတာပေါ့ဗျာတချင်းစာသားနဲ့ဒီလုံးနေရလဲကြိုက်တော့အငူအရှိုက်တင်းနဲ့စူးထားတာအဲလူတိုင်းပစားဖျားမှလဲဒီမိကွက်ကိုရှားဖြစ်နေတာဒါပြရလဲအလီလီအထက်ထရောင်းနေရတဲ့အချိန်ဆိုတော့ဟဲ့အဲ့ဒါဆိုဘုန်းကြီးကအဲကောင်းသားပဲအဲ့ဒါဆိုတော့မိကွက်ကိုရှားလိုက်ငယ်ငါတို့ဘုန်းကြီးရဲ့အန်တီမာဇာပနတော့ထေရုပတ်တီအချင်းကိုထည့်ပြီးတော့လုံလိုက်ကြအောင်ဆိုတော့စိုးစိုးကပြောတဲ့ပညာရှင် Queen ကလေဟာမိကွက်ကိုရှားလောက်ကတော့
EECC ပေါ်ဆိုလို့ရတာပေါ့ကဲစားသားပြီးစမ်းကြည့်မယ်ဆိုစမ်းကြည့်တော့ဥကေအဲဆိုပါစို့ဗျာဟိုအဖေမိကွက်ကိုရှာအစကတန်နေနေနဲ့မချစ်ပြင်းပြင်းတန်နေနေနဲ့မကျင်းနာလီပြီးမို့အဲဒါပေါ့အဲအဲဒါဆိုတော့လေတန်နေနေနဲ့ဘဝတန်တရားအာတန်နေနေနဲ့ဖွေးရှားလီပြီးမို့မေကွက်ကူရှာတို့တို့ဇာတော့ဘယ်အဲ့ဒါလဲဥကေသွားပြီကဲဟောလေကွင်းမဲကဲပဲစားရပြီအချိန်လဲကြပြီဟေးထွက်ဆိုလဲဆူရောအဲဆိုင်နေဝိုင်းနေနဲ့အငူအဆိုင်အလွန်းနေနဲ့ဆူတော့တာအဲခုနပြောလို့ပဲတန်ဘွားဘွားတန်တရားတန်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 နဲ့ဗာညာဆူပြီးဆူချလိုက်တာဖြောင်းလို့အဲ့ဒီသချင်းမှာဒီနေ့လဲမင်းကလေးအဆူတော်ကြီးပြန်ဆူနေကြတာပါပဲနော်အဲ့ဒီသချင်းမှာအလွန်းထိပြီးတော့မူရင်အဆူတော်ကလည်းအငူအဆိုင်ထဲ့ပြီးတော့ဆူထားတာတေးသွားတန်စင်ကလည်းအလွန်လွန်းနဲ့အဆန်ဆူလို့ရစ်လို့ကလည်းအလွန်ကောင်းတဲ့နေရာတနေရာပါတယ်အဲ့ဒါဘာလဲဆိုတော့တန်နန်တန်နန်တန်နန်လွန်းနေမောင်ကြီးတန်နန်ဒူနန်တန်နန်ဒူနန်တန်နန်တန်နန်တန်နန်လွန်းလွန်းနေမောင်ကြီးဆိုအဲ့ဒါကျွန်တော်ဆူရတော့ဘယ်ထိမလဲမူရင်ဆူတော့ယောက်ျားနေရလဲအစင်မပြေဖြစ်တဲ့ချင်းဆိုတော့ထိလာပေးတာကလည်းအဲ့ဒီနေရာအထီးဆုံးအဲ့ဒီနေရာကိုခုနဘုံကြီးပြန်ပါအေးရင်ကျူလာရောက်သွားတော့ဒီမန္တလေးကဘယင်မအဆူတော့ဘယင်မကြီးကဆူချလိုက်တယ်အမှန်ပဲဆူချလိုက်တာဘလို့ဆူလဲတန်နန်တန်နန်တန်နန်လွမ်းနေဆရာတော်တန်နန်ဒူနန်တန်နန်ဦးကေဒူနန်တန်နန်တန်နန်တန်နန်လာပြီလွမ်းအဲ့ဒီမှာ तू ကရှိတဲ့ပညာအကုန်သုံးပြီးရှိုက်ငုံမျက်ရည်တွေကျပြီးတော့ဆူချတာတန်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 လွမ်းလွမ်းနေမောင်ကြီးဆိုပြီးထွက်သွားတော့ဗျာသူကဟွာကြီးဆွဲသွားတော့ခုနလူဗောလွမ်းနေမောင်ကြီးထွက်သွားတော့တခါတဲ့ရံပိုင်ဆိုးပြိုးတာပဲဟုတ်မဟုတ်တော့မသိဘူးဟုတ်နိုင်တာဗောဖုန်ကြီးဗောဗျာမန္တလေးဖုန်ကြီးဒေါသကြီးတာဟုတ်တိုက်အုပ်ဆရာတော့တခါတဲ့တပြည့်စည်းပြီးဆွဲပြီးငါဆရာတော်ကရှေ့မှာနေဗံကုကိုစန့်စန့်ကြီးနင်းကလွမ်းနေမောင်ကြီးလို့လာဆိုလို့တပြည့်စည်းနဲ့ရွယ်လို့အာဖွဲ့ကူပြေးရောတယ်ဗျာကဲအဲအဲ့ဒါမျိုးလေးတွေပေါ့နော်ကျွန်တော်လည်းဖြစ်ဖူးပါတယ်ပြင်မနာနေချင်ရှစ်စုသွားဆိုတော့မနဲ့မိုးလင်းထီဆိုရတာဗျာပြင်မနာမှာနေရာပေါင်းများစွာဘူးရက်ရက်ရက်ပြီးကားတွေကိုအဖွဲ့နဲ့ကိုပေါ်လေးမော်တော်ကားတွေနဲ့ဆိုတော့မနဲ့မိုးလင်းထိန်နေလင်းတော့ကားတွေအကုန်လုံးကောင်းချင်းဖင်ချင်းဆိုင်ပြီးတော့အပြိုရန်နေဆိုကြတော့ပြေးတက်ကကျွန်တော်ခစ်ကိုအရာကိုသူမောင်တပုတ်စုပေါင်းတပုတ်စုပေါင်းဆိုကဲအဲ့ဒါဆိုလဲစူပါမယ်ပေါ့ဆိုတော့အဲ့ဒါကျွန်တော်တို့ကားပေါ်ဘသူပါလဲဆိုတော့ခုနကပြောတဲ့အန်တီချူချူပြုံးကပါလာပါလာတော့မိုက်ခရိုဖုန်းကအဲ့ဒီခစ်ကတလုံးနဲ့ဗျအဲ့တော့ကဲသချင်းနေလဲကုန်ပြီဗျာကျွန်တော်ခေဟောင်းလေးတပုတ်စုပါမယ်ဆိုတော့ဇန်နီယာဆရာလှမ်းကြည့်တော့ဇန်နီယာဆရာနေုံကျွန်တော်တို့ထည့်ရပါပဲအဲ့မျက်စာလှမ်းပြတယ်ပါဆိုရင်ကောင်းမလဲပေါ့ပြည်သက်ကလည်းခဲညံ့နေပြီပွဲအစညံ့နေဆောင်နေရလိုက်တဲ့ပြည်သက်ကမိုးလင်းတဲ့အခါကျတော့တမြူလုံးလူလူကုန်တော့ပြစ်သိခဲနေတာပေါ့အဲ့ဒီမှာကဲစူပါမယ်ကျွန်တော်တယောက်ထည့်တော့မလုပ်ပါနဲ့နော်မမချူနဲ့တွဲစူပါမယ်ချူပြုံးနေဆိုတာပြည်သက်ကကောင်းနေပေါ့ good ပေါ့လက်ခုတီးတီးကြကဲအဲသချင်းနေကုန်ပြီဆိုတော့ကဲကျွန်တော်ခေဟောင်းလေးစူပါမယ်တော့ခေဟောင်းဆိုတော့ရရတယ်ပါစူချင်တာစူအကုန်လုံးမူးနေကြပြီမူးနေကြပြီဆိုကျွန်တော်လည်းမူးနေပြီအပေါ်မှာဆင်းပေါ်မှာအဲ့တော့ဇန်နရဆရာမျက်စာပြတော့ဇန်နရဆရာအောက်ကအတန်လေးပြတိလိုက်ပြီသက်ဝီနော်သက်ဝီသချင်းယောက်ျားနေမိမှဆိုလားအကောင်းနေပေါ့စဉ်းစားကဲဟုတ်ပြီစူကြမယ်ဆိုတော့ကျွန်တော်မှအကျင့်တစ်ခုရှိတယ်ဘလောက်မူးနေမူးနေဘလောက်မေ့နေမေ့နေသချင်းအစရရင်အဆုံးထိဖြောင့်နေအောင်ဆိုတတ်တယ်ဆိုတတ်တယ်ဆိုတော့ကျွန်တော်ကအစမေ့နေရောသက်ဝီအစမေ့နေတော့ကျွန်တော်ကအန်တီချူပြုံးကိုလက်ဒရောင်နဲ့တွေ့ပြီးတော့မိုက်ခရိုဖုန်းကနေတလုံးနဲ့မိုက်ခရိုဖုန်းလေးလက်နဲ့အုပ်ပြီးတော့မမကြီးသက်ဝီအစပါလေဆိုတော့အန်တီချူကဟဲနင်ကလည်းဤပဲတို့ခက်တဲ့ကောင်အန်တီချူကစိတ်ရင်ယောက်ျားလူစိတ်တတ်တယ်နင်ကလည်းဤပဲသစ္စာမနိုင်လေသစ္စာမနိုင်အာရပြီမရပြီအဲအောက်ကိုမျက်စာပြပြီးတက်ကလည်းလက်ခုတီးအဲ့ဒီမှာအောက်ကအတော်လေးဆုံးရောသစ္စာမနိုင်မြဲခိုင်းရဲ့ပြီးဆိုပြီးကျွန်တော်ကစပြီးစောထည့်လိုက်ကောဗျာအဲ့ဒါဆိုရမှာမိမမချူဆိုရမှာအဲ့ဒါကျွန်တော်ကစောထည့်လိုက်ကောစောထည့်လိုက်တော့ဒီသချင်းမျိုးဆိုတာယောက်ျားတလေမိမတလေဆိုရတာဟုတ်အဲ့တော့ तू ကလီတူဝွန်ကျဲမြေမခါစီချီပြားလေးထောင်းယောက်ျားသံဟုတ်အဲ့ဒါပြီးတော့လေ तू ကလေမောင်အသားတွေမောင်အသေးတွေဟာ तू ကခိုင်းတော်သက်ဝေကျွန်တော်ကမခိုင်းရဖူးကွယ်အကုန်လုံးအစအဆုံးလွှဲတော်တာသူကပြင်ဆိုလို့လည်းမရတော့ဘူးလေတယောက်တစ်ပိုက်ဆိုရတာကိုအဲပိသကတော့မသိဘူးလက်ခုတီတီပဲ once more ပေါ့သဘောရကြအဲ့ဒီမှာစိုးစိုးကစောင်းဥပါတန်ဖြစ်တဲ့အတိုင်းပဲကျွန်တော်ကမိုက်ခရိုဖုန်းလေးကိုင်ပြီးတော့အေးကျွန်တော်တို့လည်းပင်မပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်အလောက်ကြီးခေါင်းငုံဗျာအဲ့ဒီမှာချူပြုံးကလည်းမိုက်ခရိုဖုန်းလေးကိုင်ပြီးတော့အားလုံးကျေးဇူးပါမယ်နော်မချူပြန်တော့မယ်အဲ့ဒါပြောတာကျွန်တော်စိတ်ဆူရင်းဆွဲနေထုံးစံအတိုင်းယောက်ျားလို့ကျွန်တော်ဆေးထက်တာမိုက်ခရိုဖုန်းကိုင်ပြီးတော့
ဟဲ့ဗလာညီပဲဆိုပြီးစော်ထဲတာအဲ့ဒီအတန်ကြီးကပြင်မနာတစ်မျိုးလုံးပြန်ပြီးတော့အကုန်လုံးပွဲပြက်တော့တာပဲအဲ့ဒါနော်အဲစကားမဆက်ပြောမယ်မချူဆိုလို့အန်တီချူအဲ့လို clumsy ပေါ့နော်အင်္ဂလိပ်လိုနော်မတော်တဆတွေကခဏခဏဖြစ်တယ်အဲတခါသူ့အိမ်သွားတော့လေထမင်းရင်ရှားကြီးနဲ့ရေချိုးရံထွက်လာတာတယ်လီဖုန်းလာလို့ထွက်လာထွက်လာတော့သူ့အိမ်တယ်လီဖုန်းကအိမ်ဝမှာချတာလားအဲအန်တီချူကြီးမမချူကြီးပြောပြီနော်အတင်းတော့တယ်လီဖုန်းလေးကအိမ်ဝမှာချတာသူကလည်းတယ်လီဖုန်းတန်ကြားလို့ရေချိုးကန်းလေးကပြေးထွက်ကျွန်တော်ကလည်းအိမ်အဲ့ဒီမှာသူနဲ့ကားရိုက်ဖို့အတွက်စောင့်နေအရှိယာအဲကမ်းမှာအဲပြက်ကပြက်ကနဲ့တမင်ရင်ရှားနဲ့ပြေးထွက်လာပြီးတော့တယ်လီဖုန်းကင်တယ်လီဖုန်းကင်တော့ရှေ့မှာဘလူကရောက်နေလေဆိုစွန့်ကန်ကြွားတယ်ဖုန်းကြီးကရောက်ရောက်နေတော့သူကတယ်လီဖုန်းလေးကိုပြေးချပြီးဆရာတော့ရှိရင်သွားသွားပြီးတော့ hello တဲ့ဖုန်းကြီးသွားလှုပ်တာမချူထမင်းရင်ရှားကြီးနဲ့ဖုန်းကြီးသွားပြီး hello တဲ့သွားလှုပ်တယ်အာနီချူရဲ့ဇီးရိုက်စစ်ပဲကဲအခုကျွန်တော်ပြောခဲ့တာတွေဟာနော်ကျွန်တော်တွေ့ကြုံရဘာရဲ့ဖြစ်ပေါ်လေးဟာတာမမြောက်တော့မှနော်အပြင်းပြေလေးပေါ့နော်ဒီဘတ်တော့ပြီးခဲ့တဲ့ဘတ်ကနော်တည်ခြင်းတရားနဲ့ပတ်သက်လို့ပြောတာဆိုတော့ဒီဘတ်နည်းနည်းများပေါ့နော်ရေစရာမောတခုရှိတာကရေစရာမောစရာဆိုတာကလေကျွန်တော်တို့မှအတွင်းလုံးအပြင်းလုံးဆိုတာရှိတယ်ဗျာနော်အတွင်းလုံးဆိုတာကိုချင်းကိုချင်းသာတိတယ်ဟာတာအစမှလည်းဒီလိုပဲကိုချင်းကိုချင်းပြောတယ်ဟာတာအဲ့ဒီဟာတာမျိုးကပိဋကရှိပြောရင်မရရဘူးနော်ရရခဲ့တယ်အပြင်းလုံးဆိုတာပိဋကကိုပြောတယ်ဟာတာအဲ့ဒီလိုကြပြန်တော့လေညာတိုင်းပိဋကကိုပြောပြီးညာတိုင်းကပိဋကကရင်နေရပြီမယ်လို့ကိုချင်းကိုချင်းအဲ့ဒီဟာတာပြောရင်မရရဘူးဗျာနော်ဟာတာမှလည်းအတွင်းလုံးအပြင်းလုံးရှိတယ်ဥပမာဆိုပါစို့ကျွန်တော်အိမ်မှာဆိုရင်ဒီနာလပိန်းလုံးအေးပုံကျွန်တော်မိမနော်နာလပိန်းလုံးကျွန်တော်တို့စားပြီနဲ့ရုပ်ရှင်နဲ့ဟာတာပြောသူမရည်ဘူးဗျာသူနားမလေလို့အဲသူကဈေးဝင်ကြုံလာတဲ့ဟာတာပြောတဲ့အခါကျတော့ကျွန်တော်ကမရည်ရလို့ရည်ပေးရတယ်နော်ဒီလိုပဲပေါ့နော်အခုကျွန်တော်ပြောတာတွေကလည်းအတွင်းလုံးကြီးပါကောင်းပါပါလိမ့်မယ်သူတို့လည်းပြေးအားပြေးချောင်းပေါ့လေတိတ်လေးနဲ့နေလို့လည်းမကောင်းတော့ဟိုးအစာပြောခဲ့တယ်လို့ပေါ့ပေါ့ပါပါပေါ့နော်ကျွန်တော်ပြောတာကိုခွင့်လွှတ်ပါပေါ့ပေါ့တန်တန်တော့မဟုတ်ပါဘူးကျွန်တော်ပြောခဲ့တာလေးတွေကလည်းအဖြစ်အပျက်ကလေးတွေကလည်းမရည်ရသည့်တိုင်အောင်တော့မှနော်အမှုပညာရှင်ရင်မကြီးတွေဖြစ်သည့်တိုင်အောင်တစ်ခါတလေပွေးတူးတဲ့အခါမှာကိုလူကန့်လန့်ခဏုံခနဲ့လေးတွေဖြစ်တတ်ကြတယ်ဆိုတာလေးကိုပြောရင်းနဲ့နော်ကျွန်တော်ငငယ်တုန်းကစုခဲ့တဲ့တခြင်းတစ်ပုဒ်ပြောစရာတခြင်းတပုတ်တင်ဆက်ပြပါဒီတခြင်းရဲ့ထူးခြားချက်ကတော့เนาะအလင်္ကာကျော်စွာဆရာကြီးစောင်းဥပတန်အဲ့ဒါဒီနေ့ဇာနီယာထိတ်တင်းဝင်းတို့ပွေးကြိုက်ခင်းကြီးသားတို့ရဲ့ဖခင်အလင်္ကာကျော်စွာစောင်းဆရာကြီးဥပတန်ကရေးဆက်ပြီးတော့ကျွန်တော်ကစူတဲ့တခြင်းမှာเนาะသူ့မောင်နဲ့လိုက်ဖက်အောင်တခြင်းရွေးတဲ့အခါကျတော့အရက်တခြင်းเนาะဟုတ်ပြီเนาะအဲ့ဒီမဲ့ထူးခြားချက်ကဒီတခြင်းရဲ့အလေမှာဖြတ်ဖြတ်ပြီးတော့ဆရာကြီးစောင်းဥပတန်းကဝင်ဝင်ပြီးတော့နောက်တည်းစကလုံးလေးတွေပါတယ်เนาะကဲနားတော်တာစီလူပါရဲ့အကုန်ကူရအဆုံးငါးလူရင်းဖြစ်ခဲ့ပါရဲ့လူပါရဲ့အကုန်ကူရအဆုံးငါးလူရင်းဖြစ်ခဲ့ပါရဲ့တရားရမီးသစ္စာကြံရှိသာလီလီမတော့ထိုင်ရင်မပါရဘူးတရားရမီးသစ္စာကြံရှိသာလီလီမတော့ထိုင်ရင်မပါရဘူးမင်းမမဆရာဟာကြားလိုက်တယ်သူပါတယ်အကုန်သူရအဆုံးဆိုတော့တရားတဲ့တော်မင်းသူထိုင်ရတော့ပါပါဘူးဆိုတော့အဲ့ဒါငါနားမလဲအောင်ဖြစ်နေတာပြန်ပြောသမှာပေါ့ကွာဒီလိုလေးဆရာကြီးဆရာမကြိုက်ကြကံနာပါရှိတယ်ဟာဆရာတို့ကိုသိမှာပေါ့အဲ့ဒီအဲမှာသူရအရက်ဆိုတာပါတယ်ဆရာကျွန်တော်အဲ့ဒီအရက်ကိုလှူပါတယ်လို့ဆိုဆရာကသို့တော်ဆရာဖရာဟောကျန်းကအလီလီကျွန်တော်လှမ်းကြည့်ရတဲ့အခါကျွန်တော်ရှာကြည့်တယ်ဆရာအဲ့ဒီအဲမှာထိုင်းရီဆိုတဲ့စကားလုံးမပါလို့ဆရာရဲ့မင်းကဒါဝင်းနီရှောင်းလာမှာပါရဲ့ကွာဝင်းနီရှောင်းလာပါလားတော့မသိဘူးလေဆရာကျွန်တော်ကလူငယ်ဆိုတော့တခါတလေနည်းနည်းတောက်တော့ဆော်ဆာလှုပ်ချင်တဲ့အခါအဖေကမကြိုက်တာလဲမလို့ရလေအောင်ဆိုပြီးတော့ကျွန်တော်ထိုင်းရည်ပြီးတော့ရွေးတောက်တာလေဆရာရေဆရာစဉ်းစားကြည့်လေထိုင်းရည်ဆိုတာဗမာပြည်ပင်ကထွက်တာမလားအဲ့တော့ဖိတ်ချင်းဖိတ်ကိုယ့်အထဲဖိတ်ဆိုတာကျွန်တော်လဲမူရအောင်ကျွန်တော်ပြီးတဲ့ပတ်စံလဲကိုယ့်လူမျိုးရအောင်ဆိုပြီးတော့ဆရာရေကျန်ငန်းငယ်တီရန်ငယ်ဒီမြမပြီးပင်ကထွက်ကြလို့ရ
ปัญญาเงินดีญมาปีปิงก็ถั่วขึ้นมาเสียเมสยาอสอดูชีบาวะเสียปฐมทโวยิมะตอลูกาวเสียเอ๊ะตะคู่รอชี ท่านเองก็เลยไปตอกบาเลยสุรุเสียอาทินเนาะไม่ตีได้เนาะมุไลปาเลยเนี่ยค่ะมุไลปาเลยเนี่ยค่ะดีมังมาทำไม่ได้ดีมังมาทำไม่ได้ยิ่งใหญ่ มูไลปาเนี่ยเนี่ยคารังมูไลปาเนี่ย တင်ဆက်ပေးခဲ့တဲ့စာရေးဆရာဒရိုက်တာအစောတော်တယုတ်ဆောင်အကယ်ဒမီဥတုမောင်ရဲ့အော်ဒါနဲ့စကားမဆက်ဆိုတဲ့အစီအစဉ်ကိုကျင်းပနှစ်သက်နိုင်ကြမယ်လို့မျှော်လင့်မိပါတယ်နောက်တစ်ပတ်တွင်ပါလဲဘလို့အကြောင်းအရာများနဲ့စိတ်ဝင်စားဖို့တင်ဆက်ပေးသွားအောင်မယ်ဆိုတာစောင့်မျှော်နားဆင်နိုင်ပါရှင် ပရိသတ်များရှင်အော်ဒါနဲ့စကားမဆက်အစီအစဉ်ကနေဥတုမောင်ရဲ့စကားသံလေးတွေကိုပြန်လည်နားဆင်လာရတဲ့အတွက် ဥတုမောင်ရဲ့ ပရိသတ်တရား အလွမ်းပြင်နိုင်လိမ့်မယ် မျှော်လင့်မိပါရယ် ကျေးဇူးတင်ပါတယ်ရှင်